အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်စာနီကိုရဲ့တပတ်စာတဲတော်ဘယ်ဒီဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကို Subscribe နေရသေးဘူးဆိုရင် Subscribe လေးနေပြီးအားပေးသွားကြပါအောင်ခင်ဗျာ Like ရန် Share လည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပနပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကြည့်ခုဆက်လက်ပြီးတော့ဆရာကြီးစံစာနေဘိုးရဲ့တပတ်စာဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားတို့များပြဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေနေ့မွေသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂုတ်လ15ရက်ကနေ21ရက်နေ့တော်တွေမှာအပြိုင်ဆိုင်အလုံးကိုကျော်လွှားပြီးဘဝတွတ်တက်တယ်။ပညာတတ်တဲ့ပတ်သက်ပြီးအောင်မြင်မှုရရှိမယ်။မိမိဘဝနေထမ်းမြင်မာခြင်းအခက်အခဲများကျော်လွှားနိုင်ခြင်းစန္ဒရည်မှန်းချက်တို့ကိုလက်တွေ့ကောင်းထည့်ဖို့၍အကျိုးပေးခြင်းရရှိမယ်ကာလတစ်ခုဖြစ်တဲ့ဝေကြီးဝေနေကစားစူဆောင်းရန်အမတန်ခက်ခဲမယ်။ဒါပေမဲ့သုံးဆွဲမှုမှသမျှအခုတွေ့အကျိုးရှိတဲ့နေထမ်းတွေ့ရပါတယ်။15ရက်နေ့မှာဝေကုံများခြင်းရန်တိုက်ခံကြတွေကတိုးတက်ခြင်းတွေကြုံမယ်16ရက်နေ့မှာသူတပန်းကိစ္စတွေအတွက်စိတ်နှောက်ရှင်းဖြစ်မယ်ရန်များမယ်18ရက်နေ့ကမိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်ဒါပေမဲ့အရှိတောင်ရက်ကိုတည်သွားစရာနေရှိတဲ့တည်းညနေ3နိုင်နဲ့4နိုင်ခွဲအတွင်းမှာမတော်တဆနေကြူးဆက်ရမယ်18ရက်နေ့မှာတော့ကောင်းသောကံချိုးပေးမှုနဲ့တိုးတက်မှုတွေပေါ်တယ်။ရည်မှန်းချက်အောင်မြင်မယ်။အပြောင်းလဲကံကောင်းတယ်။တောင်ရက်ကိုတည်သွားစေအနည်းရှိတဲ့နေ့ဆရနိုင်တဲ့တဏ္ဍာန်ခွဲချာအသွါလာသတိရှိရမယ်။19ရက်နေ့ကတော့ငွေကြေးလုပ်ငန်းကံဘဝကံတိုးတက်မယ်။20ရက်နေ့မှာရန်တိုက်ခံနေနဲ့ရှင်ပြီးလောက်ရတယ်။21ရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးတော့ဘဝရည်မှန်းချက်နဲ့လိုလားချက်များစနေတဲ့ကြအောင်မြင်အောင်အကောင့်ထဲပေါ်ဖြစ်ထွန်းမဲ့အနေထားကျုံမဲ့တပတ်တာကာလအတွင်းမှာတနင်္လာနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှင်ရှိမဲ့၁၄ခုံကနန်းနေ့ကျိုးပေးပါတယ်အဝါရောင်၄မောရောင်နှုတ်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ21ရက်နေ့မှာခေါင်းစည်းခေါင်းချော်ပြုတ်လိုက်ပါထူးခြားတဲ့ကံကောင်းခြင်းနဲ့ကျိုးပေးခြင်းနေ့ထေရှားစွာဖြစ်တော်လာပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနာဇင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂုတ်လ15ရက်ကနေ21ရက်နေ့တော်တွင်မှာမှန်းနာနဲ့လက်တွေ့ကြွားမယ်စာရွက်စာတမ်းငွေကြေးလက်ပြောင်းလက်လွှဲသတိထားရမယ်တပားသူကတိသွားမယုံနဲ့ကို့မှာအငြင်းရှိဂရိပြတ်တဲ့သူတွေနဲ့တွေ့စေတနာဝေဒနာဖြစ်မယ်ကိုကကူညီလိုက်တယ်ဒါပေမဲ့တပားသူကကိုရဲ့စေတနာနားမလဲတဲ့ပြင်ကိုဒုက္ခပြန်ပေးတတ်တယ်စာဝက်စာတန်းအပြောင်းလဲလက်ပြောင်းလဲလွဲမှာယူဆိုင်အရေးကြီးတဲ့ကိစ္စတွေပြဿနာတွေကိုတယောက်တည်းရှင်သူများနဲ့သွားတိုင်ပင်ရင်တည်င်းပေါက်ကြခြင်းအခက်အခဲကြုံခြင်းတွေရှိနိုင်တယ်တစ္ဆာပေါက်တဲ့သူရှိတတ်တာပေါ့ရင်းနှီးသူများနဲ့စကားများတတ်တယ်ပစ္စည်းလောင်တာဈေးကစားတာလုံးဝမလုပ်ပါနဲ့15ရက်နေ့ကတော့ပြဿနာခက်ခဲတွေနဲ့ရှင်ပြီးလောက်ရမယ်16ရက်နေ့မှာမတင်မပဲနောက်ဆုံးချိန်ကျမှထူးထူးခြားခြားကောင်းတဲ့ကံတွေပေါ်လာမယ်18ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စဆောင်ရွက်မှုအစဉ်ပြေတိုးတက်မယ်17ရက်နေ့ထူးထူးခြားခြားကောင်းတဲ့ကံကျမနဲ့တယ်လန်ပေါ်ပေါက်နိုင်တယ်အဲ့ဒီနေ့မှာခေါင်းစည်းခေါင်းလျှော်ပြုတ်လိုက်ရင်အောင်မြင်မှုတိုးတက်မှုတွေရဲ့နှစ်သာရရမယ်19ရက်နေ့မှာအတိုက်ခံကြမှာတယ်လန်ပေါ်မယ်ရန်ကြမှာအောင်မြင်မယ်20ရက်နေ့မှာသူတပားကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးပြပြတတ်တယ်21ရက်နေ့မှာဥတီချက်တဲ့လုပ်ငန်းရက်တွေလုံခြုံမှုရဲ့အနှစ်သာရကိုရမယ်အထူးသတိပေးချင်တာက18ရက်နေ့မှာရန်တိုက်ခံနေရှိတတ်တာရဲ့မတော်တဆနေဖြစ်တတ်တာရဲ့ဟိုပါတွဲဖက်သတိရှိရမယ်မင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသိန်းက channel အရာရာသတိရှိရမယ်နေ့မျိုးစားထဲမှာပါတယ်ဒီကာလအတော်တွင်းမှာကြာသပတိနေဗုဒ္ဓခုနေတနင်္လာနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေအင်္ဂါမွေးသူများကြောင့်
စိတ်နှောင့်ယှက်တွေခတိကောက်နေဖြစ်ပေါ်တတ်တော့သတိရှိရမယ်အပြာရင်ရောင်အစိမ်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ရင်လောကန်သမ ्या ထူးထူးခြားခြားအောင်မြင်ခြင်းနှစ်သာရကိုကြုံမယ်အနီရောင်ပန်းဝင်လေးတွေဖျားကတ်လူပြီးလောရာဆူတောင်းမှာဆူတောင်းဖြစ်ကျေးဇူးတင်ပါတယ်အခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023ဩဂတ်လ15ရက်ကနေ21ရက်နေ့အတွင်းကိုယ့်ရဲ့အချမ်းစီရည်ရွယ်ချက်မှန်သမျှရှေ့တိုးလုပ်ကင်ပြီးတော့အောင်မြင်မှုကိုရမယ်ရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်အခက်အခဲအလုံးကိုကျော်လွှားမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝအဆင့်မြမတိုးတက်ခြင်းကိုကြုံမယ်ကာလရှည်ချာစိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့ဂိင်းကနေလွတ်ကင်းပြီးတော့အလိုဆန္ဒနဲ့ဘဝရည်မှန်းချက်တွေကိုရှည်တိုးလုံးသလောက်ကောင်းသောအကျိုးဆက်နဲ့တင်လန်းများကိုရရှိမယ်15ရက်နေ့ကတော့ရာရာဆင်ပြေပြီးကောင်းခြင်းကံတွေရှိတယ်16ရက်နေ့မှာငွေကုန်ကြေးကြများတဲ့အလုတ်ကြံတော့အောင်မြင်မယ်18ရက်နေ့မှာအရှိတောင်ရောက်ကိုဦးတည်သွားစရာနေဖြစ်တတ်တဲ့ညနေ3နိုင်နဲ့4နိုင်ခွဲကြအသွားလာသတိထားမယ်ဂတိပြတ်တဲ့လူတွေနဲ့တွေ့တတ်တယ်ဆက်ရှိရနေမှာရန်နဲ့ရှင်ပြီးမှအရှင်ပြင်မယ်လူတွေကရခြင်းမရှိဘူးနေ့ဆက်နေတဲ့အနေတနိုင်ခွဲတွင်သွားလာ view site တောင်ရက်ကနေပြဿနာတွေခက်ခဲတွေရှိတတ်တယ်19ရက်နေ့မှာအလို့ဖို့ကိစ္စဖို့တွေကြုံမယ်မိကောင်းဆွေကောင်းထောက်ကူရမယ်ပျော်ရွှင်ချမ်းမြေ့စရာတွေကြုံမယ်20ရက်နေ့မှာအပြောင်းလဲနဲ့တိုးတက်မှုခရီးကံကောင်းခြင်းတွေကြုံမယ်21ရက်နေ့ကတော့ငွေကြေးလတ်လာပဥစ္စာဒဏဖွင့်ပြတို့တဲ့မူရဲ့နှစ်သာရကိုအထင်ရှားချုံရမှာဖြစ်တဲ့ဇာတာပတိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့တောက်ချာနေမွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်ပါတယ်369ခန်းနေအကျိုးပေးတယ်အပြာရောင်နီရောင်ချက်သွေးရောင်နေသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါအနီရောင်ပန်းဝင်လေးတွေဖျားတင်ပြီးလိုရာဆူတောင်းရဲ့ဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓနေမွေးသူအားလုံးမင်္ဂလာပါ2023ဩဂတ်လ15ရက်ကနေ21ရက်နေ့အတောအတွင်းမှာဘဝကံတက်လန်းပွင့်မယ်ငွေကြေးကံကောင်းမယ်လက်ပွင့်မယ်အလိုပြည့်စုံမယ်အခက်အခဲအလုံးကိုကျော်လွှားနိုင်တယ်ဘဝရည်မှန်းချက်တွေကိုရှေ့တိုးလို့သလောက်အကျိုးရှိမယ်ပုံမှန်နဲ့ပို့ပြီးငွေဝင်မယ်အလုတ်ခွင်မှသူတွေအလုတ်တိုးတက်မယ်ရှားပိုင်ခွင့်ငွေကြေးတွေပြန်ရမယ်စုပေါင်းလုပ်ငန်းအကျိုးပေးပြီးတော့လက်ပွင့်ခြင်း၊ကံပွင့်ခြင်း၊ပြိုရည်သူများစမ်းပွင့်ခြင်းတွေရှိမယ်။ရှင်ပြန်မှုမှသမျှလည်းအောင်မြင်သွားပြီးတော့အထုတလည်းကောင်းတဲ့ကာလတစ်ခုကိုဖြတ်သန်းနေရမယ်။15ရက်နေ့ကအရာရာကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်။16ရက်နေ့မှာရံမြင်ရမယ်။အတိုက်ခံများမယ်။မှန်းနာနဲ့လက်တွေ့ကြွားမယ်။သစ္စာဖောက်သူနဲ့တွေ့တတ်တယ်။19ရက်နေ့လလဘကံငွေကြေးကံကောင်းပြီးလမ်းကြောင်းတင့်နဲ့တိုးတက်မယ်ဒါပေမဲ့အရှိတောင်ရက်သွားစေအနည်းရှိတဲ့တဲ့ညနေ3နိုင်နဲ့4နိုင်ခွဲကြသွားလာ view ဆက်မယ်ဆက်ရှိရနေမတော်တဆညက် view ဆက်ရမယ်တောင်ရောက်ကုန်တည်သွားစေအနည်းရှိတဲ့တဲ့နေ့ဆက်နိုင်နိုင်နဲ့တနိုင်ခွဲကြသွားလာ view ဆက်ရမယ်ဒါပေမဲ့အဲ့နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုတော့ကိုယ့်အတွက်အကျိုးပေးတဲ့လမ်းကြောင်းဖြစ်သုံးချပါ19ရက်နေ့ကလက်ပွင့်ကံပွင့်မယ်ငွေကြေးကံကောင်းမယ်14ရက်နေ့မှာအပြောင်းလဲနဲ့တိုးတက်ခြင်းကံနဲ့ရည်မှန်းချက်သစ်တို့ကိုလက်တွေ့ကောက်ထဲပေါ်နိုင်တယ်။တနင်္ဂနွေနေ့တောက်ချာနေ့စနေနေ့မွေးသူများကောင်းကျိုးပေးမယ်။တနင်္လာကြာသပတေးနေ့မွေးသူများကြောင့်စေနောက်ရှက်တွေဖြစ်တတ်တယ်။တစ်နှစ်ခွန်ကနန်းနေ့ကျိုးပေးတယ်။အဖြူရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပြီးလိုရှိရာကိစ္စများဆောင်ရွက်ပါ။အဝါရောင်ပန်းဝင်လေးတွေဖျားကတ်လူပူဇော်ပြီးလိုရာဆန္ဒပြုရင်ဆန္ဒပြေပါမယ်။ကျေးဇူးတင်ပါတယ်။အခုတကားဆက်လက်နားဆင်ရမှာကတော့ဇာတာပတိသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဇာတာပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂတ်လ15ရက်ကနေ21ရက်နေ့အတွင်းဟာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းနဲ့ကြောင်းမယ်ကိုပြောသမျှလုပ်သမျှထုံးပေါက်ဆင်ပြေမယ်ကိုချိုးလိုလားသူတွေထံကလည်းထောက်ကူကောင်းရမယ်ဖြစ်လိုသောစန္ဒရည်ရွယ်ချက်တွေလက်တွေ့အကောင့်ထဲပေါ်ရန်ကောင်းတဲ့ကာလဖြစ်တယ်။နာမည်အောင်မြင်မှုနဲ့ဘဝတိုးတက်မှုကိုဖန်တီးနိုင်တယ်။အပြိုင်ဆိုင်မှန်သမျှကိုကျော်လွှားနိုင်တယ်။ကိုယ်နဲ့ပဋိပက္ခဖြစ်တဲ့သူတွေနဲ့ပြန်လဲရှင်းနှီးသိမြအောင်လုပ်လို့ရတယ်။
ချစ်သူနဲ့ကိုယ်ကွင်းသူတွေပြန်လဲပေါင်းစည်းမှုလမ်းကြောင်းကြုံမယ်ပြောရသူတွေအထူးစံပွင့်နဲ့နေတာရှိတယ်။စကားရနေရတော့ကောင်းကျင်းကံနဲ့တိုးတက်ခြင်းနဲ့လွှမ်းမိုးတယ်။ဆက်ချောင်းရနေမှာရန်တိုက်ခံတဲ့ရှင်ပြီးလောအပ်တတ်တယ်။ပြီးမှဆင်းပြေမယ်။စက်ခွန်ရနေမှာဝေကြီးကံလုပ်ငန်းကံကောင်းမယ်ဒါပေမဲ့မတော်တဆညက်ယူဆက်ရမယ်။အရှိတောင်ရကုန်ဒီသွားစရာနေရှိတတ်တယ်။ညနေ၃နာရီနဲ
အပြိုင်ဆိုင်များခြင်းအပြည့်စည်များခြင်းရံများခြင်းတွေရှိတယ်အညာရက်ဖြစ်တယ်အဲ့ဒီနေ့ဆက်နှစ်နိုင်တဲ့တဏ္ဍာရီအတွင်းသွားလာတတိရှိရမယ်တောင်ရကရံပေါ်တတ်တယ်၁၉ရက်နေ့မှာတော့အလုံးစုံကောင်းသောကံနဲ့တိုးတက်ခြင်းတွေဖြစ်ပေါ်ပြီးလိုရာပြည့်စုံမယ်၂၀ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရပြီးတိုးတက်မယ်၂၁ရက်နေ့ထူးထူးခြားခြားကောင်းခြင်းနဲ့အကျိုးပေးသောတဘာဝတွေလွန်မှုဖြစ်တည်နေပါလေတနင်္လာနေ့သောကြာနေ့ငါနေ့တွေတပတ်တာအတွင်းပူပေါင်းအကျိုးပေးတဲ့မိဖက်တွေဖြစ်တယ်ဇာတပတိနေ့စနေနေ့မွေးသူတွေကိုယ်ကိုဒုက္ခပေးတတ်တယ်၆ခုကိုယ်ကနိုင်နေအကျိုးပေးတဲ့အပြာရောင်ညီအောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါဒီကာလအတွင်း၁၈ရက်နေ့၁၉ရက်နေ့၂၁ရက်နေ့တွေမှာခေါင်းစည်းကောင်းလျှော်ပြုရင်ထူးခြားတဲ့ကောင်းခြင်းကံတွေကိုရမယ်အဖြူရောင်ပန်းဝင်လေးတွေဖရားတင်လိုရာဆူတောင်းမှာဆူတောင်းပြေပါမယ်ကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတောက်ကြာနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂတ်လ15ရက်ကနေ21ရက်နေ့တော်တွင်မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်စေဒနာဝေဒနာဖြစ်တတ်တယ်တန်ရုံးစင်မထားတဲ့သူကိုထားတာဆုံးဖြတ်ချက်မှားတာတွေဖြစ်တတ်တယ်ပစ္စည်းလောင်တာဈေးကစားတာလုံးဝမလိုရအောင်ကိုယ့်ဘောမှာအနှောင့်အယှက်ပြုတဲ့သူတွေတိုက်ခတ်နေတဲ့ထိတ်တိုက်တွေသတိနဲ့ရှင်ပြိုင်မှာတစ်ချက်မှားလို့မရအောင်မှားရင်ကိုယ့်ဘက်ကအန္တရာယ်များတတ်တယ်စိတ်ပင်ပန်းလူပင်ပန်းတွေဖြစ်တတ်တယ်ဆက်ပစ္စည်းလျှက်စစ်ပစ္စည်းတွေအပျက်စီးများတတ်တာကိုလည်းသတိထားရမယ်အရာရာကိုတော့စိတ်ရှည်ပြီးတော့ဖြတ်သန်းရမယ်ကာလတစ်ခုပဲ15ရက်နေ့ကတော့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်အနောက်ဆက်များမယ်16ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေလက်တွေ့သုံးချဆောင်ရွက်ရင်အောင်မြင်မယ်19ရက်နေ့မှာမတော်တဆညံ့သတိထားရမယ်အရှိတောင်ရောက်ကိုတည်သွားစရာညဖြစ်တတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲကြာသွားလာကြူးဆက်ရမယ်18ရက်နေ့မှာအခက်ခဲကြားကတိုးတက်မယ်ဒါပေမဲ့တောင်ရောက်ကိုတည်သွားစရာညရှိတတ်တယ်အသွားလာနေတိုင်းကြူးဆက်ရမယ်နေ့ဆန္ဒနိုင်တဲ့တဏ္ဍာရီကျမှာအရာရာသတိနဲ့ရှင်းပြီးလောက်ရမယ်19ရက်နေ့ကတော့အခက်ခဲကြားကတက်လန်းပေါ်မယ်အရာရာကိုအောင်မြင်ဆောင်ရွက်နိုင်တဲ့နေထားရှိမယ်ရန်နဲ့ကြုံပြီးမှအောင်မြင်မယ်20ရက်နေ့မှာအတိုက်ခံအားလုံးကိုကြော်ပြီးဘဝတိုးတက်မှုကိုကြုံမယ်21ရက်နေ့ကတော့ထူးခြားတဲ့ပြောင်းလဲတဲ့တက်လန်းတွေပေါ်ပေါက်ပြီးအရာရာကောင်းသောအနေထားကိုရမယ်ကြာသာပတိနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်လိမ့်မယ်။3 6 9ခန်းနေ့အကျိုးပေးပါလေ။အနီရောင်ချက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါ။ဒီကာလအတွင်း18ရက်နေ့19ရက်နေ့21ရက်နေ့တွေဟာခေါင်းစည်းကောင်းလျှော်ပြုရမယ်ရက်တွေဖြစ်တဲ့အနီရောင်ပန်းဝင်တို့လည်းလူဒါနပြုပြီးတော့လူရဆန္ဒပြုရင်အရာရာအောင်မြင်ပါမယ်။ကျေးဇူးတင်ပါတယ်။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂတ်လ15ရက်နေ့ကနေ21ရက်နေ့အတောအတွင်းမှာဝေးကြီးကိစ္စလုပ်ငန်းကိစ္စတွေဆောင်ရွက်သမျှအစဉ်ပြေမယ်ရပိုင်ခွင့်နေလက်ဝဲပြန်ရမယ်အရာဝေးခီဝေးကိစ္စအစဉ်ပြေမယ်ရတ္တနဲ့လုတ်တွေပြန်လဲစတင်နိုင်တယ်။ကျွေးမြီဟောင်းတွေပြန်လဲရရှိနိုင်တယ်။ပြတ်နေတဲ့ဆက်သွဲတွေနဲ့ပြန်လဲချိတ်ဆက်နိုင်တယ်။ရင်းနှီးသူများနဲ့စကားများတတ်တယ်။အပြိုင်ဆိုင်ကြားမှာတိုးတက်မှုကိုကြုံမယ်။နေရာထိုင်ခင်းကိစ္စပြောဆိုမှုအစီအပြေမယ်။အလုပ်အကျန်သစ်တွေလက်တွေ့ကောင်ထည့်ဖို့လို့အောင်မြင်မယ်။ရတ္တနဲ့လုပ်ငန်းတွေနဲ့ပေါင်းစည်းပြီးတော့လမ်းကြောင်းသစ်တွေလုပ်ကံ၍ပွားများတိုးတက်ခြင်းကိုကြုံမယ်။15ရက်နေ့မှာအရာရာကောင်းသောကံနဲ့တက်လန်းပေါ်ပါမယ်။16ရက်နေ့မှာငွေကြေးကံလက်ကံလာဘကံကောင်းခြင်းအကျိုးပေးခြင်းကြုံမယ်19ရက်နေ့မှာကို
ကိုကိစ္စတဲ့အလို့ဖို့ကိစ္စဘူးတွေကြုံမယ်ရန်တိုက်ခံနေရှိတတ်တယ်အသွာလာကြီးဆက်ရမယ်မတော်တဆနေရှိတတ်တယ်အရှိတောင်ရကုန်တီသွားစရာနေဖြစ်တတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲကြာသတိထားရမယ်ဆက်ရှိရနေရတော့ရန်အနှောင့်အယှက်တွေနဲ့ဖုံးလွှမ်းနေတယ်ပဋိပက္ခတွေရှိမယ်အဓိကတောင်ရကပြဿနာတွေရှိတတ်တယ်နေ16နိုင်နဲ့2နိုင်ခွဲကြာအထူးသတိထားရမယ်19ရနေရတော့စိတ်ချမ်းသာစရာရှိမယ်ရရဆင်ပြေသောကံနဲ့တုတ်တက်တဲ့ကံနဲ့ဖွင့်20ရက်နေ့မှာခီးကိစ္စဆင်ပြေမယ်လူမျိုးခွဲအကျိုးပေးမယ်21ရက်နေ့မှာငွေချစ်လက်လာပါနဲ့စီးပွားဥစ္စာဒနာဖွင့်ပြိုးမှုနှစ်သာရတွေကိုကြုံတွေ့နိုင်ပါတယ်တနင်္ဂနွေနေ့တောက်ချာနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္လာနေ့ကြာသာပတိနေ့မွေးသူတွေဒုက္ခပေးတတ်တယ်နှစ်ခုကိုကနာအကျိုးပေးတယ်အဖြူအစိမ်းမိခိုးရောင်တို့ကိုသုံးပြီးလူရှိရာကိစ္စတွေဆောင်ရွက်နိုင်ပါတယ်ဒီကလအတွင်း18ရက်နေ့19ရက်နေ့21ရက်နေ့နှစ်တန်ရာရက်မှာခေါင်းစည်းခေါင်းရှော်ပြုလိုက်ပါလိုရာဆူတောင်းလဲဆူတောင်းပြည့်လိမ့်မယ်ထူးခြားတဲ့ကံကောင်းခြင်းကိုလည်းရနိုင်မယ်ယေရှုတင်ပါတယ်ဘုရားဘုရားဘုရားမြေတေကချန်နယ်ကနေကျွန်တော်တို့မြေတေကချန်နယ်ကျွန်တော်တို့ရဲ့မြေတေကချန်နယ်ဟာဆိုဒီဟောင်းမြာဘုရားမြေဆက်မတဲ့ချန်နယ်ပဲ။ညကတော့မတော်ရဲ့ချန်နယ်ကိုပြန်ကြည့်ကြပါ။ဟောင်းမြာဟောင်းမြာမြန်မာစစ်တပ်ရဲ့အတွက်လည်းမိသားစုပေါင်းလေးကိုတောင်းလဲမြောင်ဆက်တော့ပြီးတော့ခင်ဗျာကျေးဇူးအများကြီးတင်ပါတယ်။ဘုန်းကြီးဆရာမတော်ကောင်းကျွန်တော်တို့ကဆက်တင်မယ့်အရာကညမြောင်ဆိုဆိုပြီးတော့အဲဒီတာဝန်မှာဆောင်ရမှာကြပါခင်ဗျာ။ပြည်တော်ပြည်ရာမြေပေါ်မှာဝတီတာမြေကောင်းမြေမတော်မှာအကြီးစားကျေးရရှင်မင်းကြီးဝင်နေဖားခင်တို့ဟာဒါကြပါစေအမြဲဝေးဤမတွင်နေစာရာရကိုဆောင်းတော်ပြီလဲကိုဆောင်းတယ်လဲမနဲ့စင်ရပြုငှားဤမိတ္တာဆင်းရဆရာသမားဘောဝါကစားရမသာဒီဝါရက်ခအညဘုံမာဒီဒီဝါရာဇရာအာသာသို့ဘုံမစိုးရုပ်ကဲစွန်းနာအထူးမဤအမြတ်ပုံညာကုသလာကိုဒါကြပါစေအမြဲဝေးဤသဗ္ဗေသသာသတ္တောနန္ဒလောကအနန္တတွင်မပြတ်စင်ငါသတ္တဝါ